Okay, TBA chefs ကနေကြိုဆိုပါရစေ။ဆိုတော့ဒီနေ့မှာတော့ပပ software လေးတစ်ခုအကြောင်းပြောပြမယ်။အဓိကအဖြစ်တော့ iPhone Videography နဲ့ပတ်သက်ပြီးတော့ပေါ့နော်။ဆိုတော့ခင်ဗျားတို့ video ရိုက်ဖြစ်ကြလားဒါမှမဟုတ် vlog တွေပါညာလုပ်ဖြစ်ကြလားလုပ်ဖြစ်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့လက်ထဲကဒီ iPhone ကိုသုံးပြီးတော့ vlog လုပ်လို့ရအောင်လို့ဒီ app ကအလုပ်ဖြစ်တယ်ဆိုတာလေးကိုကျွန်တော်ပြချင်တာပါ။ပိုကောင်းတာတစ်ခုကဒီ app က free ပါ။တီးပြီးသားသူတွေလည်းတီးပြီးသားဖြစ်ရင်ဖြစ်လိမ့်မယ်ပေါ့နော်။ဒါပေမဲ့မတီးသေးတဲ့လူတွေနည်းနည်းများနေတဲ့အဲ့လိုမျိုးခံစားမိတယ်ဒါမှမဟုတ်တီးတော့တီးတယ်ဒါပေမဲ့ app ကိုတိတ်ပြီးတော့နားမလည်ဘူးဆိုတဲ့သူတွေအတွက်ကိုလည်းအကြံပေးချင်တာလည်းပါတယ်ပေါ့နော်ဆိုတော့အခုကျွန်တော်ပြောပြချင်တဲ့ app က FiLMiC ကနေထုတ်ထားတဲ့ app တစ်ခုပါနာမည်ကတော့ DoubleTake လို့ခေါ်ပါတယ် App Store မှာကျွန်တော်ခုနကပြောသလိုမျိုးပဲ free download လုပ်လို့ရတယ် in app purchase ပါတခုမှမပါဘူး totally free ပတ်စံပေးချင်တယ်ဆိုရင်တော့မပေးလို့မရဘူးညာရှင်းတယ်ဆိုတော့အဲ့ဒါကြောင့်လည်းဒီဗီဒီယိုလုပ်ဖြစ်တာပေါ့နော်ဆိုတော့တခုကြိုပြောထားချင်တာ iPhone တိုင်းတော့မရဘူးတချို့တော့ iPhone တွေမှာပဲရမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ app အကြောင်းကိုအရင်ရှင်းပြပြီးတော့မှထပ်ပြီးတော့ပြောပြမယ်ဆိုတော့ဒီတိုင်းဆိုရှုပ်ကုန်မှာဆိုလို့ပါဆိုတော့ app အကြောင်းကိုစပြောမယ်ပေါ့နော်ဆိုတော့ဒီ app ရဲ့နာမည်က DoubleTake ဆိုတော့တစ်ပြိုင်တည်းမှာမတူတဲ့ကင်မရာနှလုံးစီက footage ကို record လုပ်ပေးနိုင်တာပါဆိုတော့ဒီကောင်းရဲ့နောက်ကြောင်းလေးကိုနည်းနည်းပြန်ပြောရမယ်ဆိုလို့ရှိရင်ဒီကောင်းကိုကျွန်တော်တို့ဘယ်မှာစပြီးတော့မြင်ဘူးလဲဆိုတော့ iPhone 11 series ကိုစပြီးတော့ချိန်ညာတော့ကဒီ app ကိုစပြီးတော့မြင်ဘူးခဲ့တယ်အဲ့ဒီတုန်းက iPhone ရဲ့ဒီကင်မရာ3လုံးပေါ့နော်အဲ့ဒီကင်မရာ3လုံး view ကို showcase လုပ်ရင်းနဲ့တို့ကဘာပြလဲဆိုတော့အဲ့ဒီမတူညီတဲ့ angle တွေအကုန်လုံးကနေပြီးတော့တပြိုင်နက်တည်းမှာနှလုံးတစ်ခါလေးရိုက်လို့ရတယ်ဆိုတော့ feature လေးကိုတို့ showcase လုပ်သွားတယ်ဒါပေမဲ့အဲ့ဒီ feature ကကျွန်တော်တို့ iOS ရဲ့ stock photo app ထဲမှာမပါလာဘူးတို့က FiLMiC နဲ့ပေါင်းပြီးတော့အဲ့ဒါကိုကြီးညာသွားတာပေါ့နော်ဆိုတော့ကျွန်တော်တို့ iPhone 11 series တွေထွက်တာ3လလောက်ရှိပြီဆိုပေမဲ့အခုကြတော့မှတို့ဒီ app ကိုစပြီးတော့ launch လုပ်တာပါကျွန်တော်တို့ကကင်မရာနှလုံးကိုတပြိုင်တည်းသုံးပြီးတော့နှလုံးစလုံးရဲ့ footage ကိုဗီဒီယိုတစ်ခုထဲမှာပဲပေါင်းပြီးတော့ပြချင်လဲရတယ်ဒါမှမဟုတ်မတူတဲ့ဗီဒီယိုနှစ်ခုအနေနဲ့တက်ပြန်ထုတ်ပြီးတော့မှကိုယ့်ဘာသာကိုပြန် edit လုပ်လဲရတယ်ဆိုတော့ဘလို့အသုံးဝင်လဲဆိုတာကိုပြင်ဆက်ပြောပြမယ်ဆိုတော့ပထမဆုံးကျွန်တော်တို့ app ကိုဖွင့်လိုက်ရင်သူ့ရဲ့ interface တွေကရှင်းတယ်ဖြုတ်ချက်ခတ်နေတာတွေဗာညာတွေအများကြီးဖြစ်မနေဘူး learning gap အများကြီးမရှိဘူးရှင်းရှင်းလင်းလင်းပဲအလဲမှာ view finder အကြီးပါမယ် histogram လေးရှိမယ်ဒေါင်၄တောင်မှာခလုတ်၄ခုရှိတယ်ဘယ်ဘက်အပေါ်ဒေါင်က SD ကပုံလေးကရိုက်ပြီးသားတွေပြန်ကြည့်ဖို့အောက်ဘက်က lens ပုံလေးဆိုတော့ကင်မရာတွေပြောင်းဖို့ညာဘက်အပေါ်ဒေါင်ကတော့ရိုက်တဲ့မှုတ်တွေပြောင်းဖို့ပါဆိုတော့အောက်ဘက်ကတော့ record button ပေါ့နော်ဆိုတော့ဒီကင်မရာ switcher မှာတစ်ချက်ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ကင်မရာတွေကိုချက်ချင်း live view နဲ့ပြန်ကြည့်လို့ရမယ်အခုဟာကတော့ iPhone 11 Pro ဖြစ်တဲ့အတွက်ကင်မရာရှေ့နောက်စုပေါင်း၄လုံးပါမယ်ဆိုတော့ဒီမှာ switcher ကိုကင်ဘူးတဲ့လူတွေ multi cam သမားတွေဆိုရင်တော့ဒါကိုသိပြီးသားပေါ့နော်ရင်းနှီးဖြစ်ပြီးသားဆိုတော့ဘာမှသိပြောစရာမလိုဘူးဒီမှာကင်မရာနှလုံးစလုံးကနေပြီးတော့ footage ယူမှာဆိုတော့ဒီကင်မရာ၄လုံးနဲ့ကနေပြီးတော့ကိုကြိုက်တဲ့ကင်မရာနှလုံးကိုကင်မရာ A ကင်မရာ B ဆိုပြီးတော့ရွေးပေးရမယ်ပြီးတော့ညာဘက်အောက်ထောက်မှာကို record လုပ်ရှင်တဲ့ frame rate ကိုထားပေးလို့ရတယ်24နဲ့ရိုက်မလား25နဲ့ရိုက်မလား30နဲ့ရိုက်မလားရွေးလို့ရတယ်ကင်မရာတွေက 4K 60အထိရတယ်ဆိုပေမဲ့ iOS 13ရဲ့ limitation ကြောင့် 1080p အထိပဲဒီ app နဲ့ရိုက်လို့ရမယ်ဆိုတော့အဲ့ဒါကြောင့်မလို့သူတို့ resolution setting တွေမှာညာတော့ထည့်မပေးထားသေးဘူးပေါ့နော်ဆိုတော့ကင်မရာ A ရဲ့ B ရဲ့သတ်မှတ်ပေးလိုက်ပြီးပြီဆိုလို့ရှိရင် confirm နှိပ်လိုက်ပြီးရင် record လုပ်လိုက်ရင်ရပါပြီဆိုတော့ vlog တွေပါရိုက်မယ်ဆိုလို့ရှိရင်ဒီကင်မရာ A ကို ultra wide မှာထားကင်မရာ B ကို front facing camera ထားလိုက်တာလေးကတော်တော်လေးအလုပ်ဖြစ်တယ်ဆိုတော့တနေရာရောက်နေကိုမရောက်ဘူးတဲ့တနေရာကိုရောက်နေဥပမာ travel vlog လေးတွေပဲထားပါတော့ဗောနော်ဆိုတော့ဒီလိုလေးကင်ထားလိုက်ပြီဆိုလို့ရှိရင်ကိုယ့်ရဲ့မျက်နှာ expression ပေါ့နော်ကိုကဘယ်လောက်ကြည်နူးနေကြောင်းဘယ်လောက်တာယာနေကြောင်းအဲ့ဒါတွေကိုလည်းပြလို့ရသလိုအနောက်ဘက်ကကိုမြင်နေရတဲ့ကိုယ့်ရဲ့မျက်စိနဲ့မြင်နေရတဲ့ရှုခင်းကိုပါတခါလေးပြပေးလို့ရတယ်ဆိုတော့ဒီမှာထည့်ပြောရမှာတွေကမှုတ်တွေပါသူ့မှာမှုတ်၃ခုရှိတယ် discrete ရယ် split screen ရယ် PIP ဒါမှမဟုတ် picture in picture ဆိုပြီးတော့ပါဒါတွေကိုမရိုက်ခင်မှာတခါလေးကြိုစဉ်းစားထားမှတော့အဆင်ပြေမယ်ပေါ့နော်ရိုက်နေရင်းနဲ့မှတော့မှုတ်ကိုတွားပြောင်းလိုက်လို့မရဘူးဆိုတော့ဒီမှုတ်တွေကိုရှင်းပြရမယ်ဆိုလို့ရှိရင် discrete ကကင်မရာနှလုံးစလုံးစီက footage ကိုတစ်ချိန်တည်းမှာ record လုပ်ပေးလိုက်တယ်ဒါပေမဲ့ save လုပ်လိုက်လို့ရှိရင်ကိုယ့်ရဲ့ video ကကင်မရာတစ်လုံးစာစီတက်ထွက်သွားတယ်ဆိုလိုချင်တာကဗျာ10 minutes စာ video ကို discrete mode နဲ့ရိုက်လိုက်တယ်ကင်မရာ A ကအနောက်ဘက်ကိုထားထားတယ်ကင်မရာ A ကအရှေ့ဘက်ကိုထားထားတယ်အဲ့ဒါဆိုလို့ရှိရင်10 minutes စာ video နှစ်ခုထွက်လာမယ်တစ်ခုကနောက်ဘက်ကကင်မရာတစ်ခုကအရှေ့ဘက်ကကင်မရာအဲ့ဒါကိုမှကိုယ့်ဘာသာကိုပြန်ပြီးတော့ edit လုပ်ချင်လုပ်ကိုယ့်ဘာသာကိုကြိုက်တာပြန်လုပ်ချင်ဆိုတော့လုပ်လို့ရတယ်ဆိုတော့ editing မှာဒါကို multi cam footage အနေနဲ့အသုံးချလို့ရတာပေါ့နော်ဆိုတော့ PIP နဲ့ split screen တွေကတော့ရှင်းတယ်တခါတည်းကင်မရာနှလုံးစလုံးစီကနေပြီးတော့ record မယ်ပြီးတော့လို့ရှိရင် video ကတစ်ခုတည်းပဲထွက်လာမယ် PIP ကတော့ vlog ရိုက်လို့ရှိရင်ပို့ပြီးတော့အလုပ်ဖြစ်မယ်ပေါ့နော် post production မှာလည်းတက်တာမယ် split screen ကတော့ကို creative ဖြစ်တယ်လို့အသုံးချလို့ရတယ်ဒါပေမဲ့ကျွန်တော်တို့ပဲ creative ဖြစ်လို့လာတော့မသိဘူး split screen ကိုတိတ်ပြီးတော့အသုံးဝင်တယ်လို့မမြင်ဘူး PIP ကပုံမိုက်တယ်ဗျာ
ဒါတွေက vlog လုံးမှာအသုံးဝင်နိုင်ရလို့တော့လေပုံတီတော့မဟုတ်ဘူးပေါ့နော်ကိုကြိုက်တဲ့နေရာမှာသုံးလို့ရတယ်ဆိုကြပါစို့ကိုကသူများတွေကိုလည်းဗီဒီယိုရိုက်ပေးနေရတာဆိုတော့ဗီဒီယိုထဲမှာကိုကလည်းပါခြင်းနဲ့ဆိုလို့ရှိရင် PIP နဲ့ရိုက် creativity ရှိရင်ရှိသလိုကောင်းကောင်းသုံးချလို့ရတယ်လို့ပဲပြောစရာရှိတယ်ဆိုတော့ကိုရီးယားတော့ဒီ app လေးထွက်လာတာလေးကိုတော်တော်သဘောကျတယ် multicam footage အတွက်ကို FiLMiC app ထဲကိုဝင်စရာမလိုတော့ဘူးအရင်တော့ကဒီ feature ကိုကျွန်တော်တို့က FiLMiC app ထဲမှာပါတာပေါ့နော်ဒီ FiLMiC app ကလည်းအလကားမရဘူး15ချက်ပေးရတာဆိုတော့ဒီလိုလေး free app လေးတက်ထုတ်ပေးလိုက်တာလေးကလူတော်တော်များများအတွက်အသုံးလေးကိုတည့်တယ်အလုပ်လေးဖြစ်တယ် FiLMiC ဆိုတာကိုလည်းလူသိသွားတယ်ဆိုတော့အလှလဲပေးရင်တို့လည်း marketing လုပ်ရင်ဝင်ပါတယ်ဒါပေမဲ့ဒီ app ကိုသုံးဖို့အတွက်ကန့်သက်ချက်လေးအနေနဲ့ပါတော့ရှိသေးတယ်အဲ့ဒါတော့လောလောဆယ်မှာ iOS 13နဲ့အထက် iPhone တွေမှာပဲသုံးလို့ရမယ်တကယ် multicam video record သုံးလို့ရမယ် iPhone model တွေက iPhone 11 Pro iPhone 11 Pro Max iPhone 11 10s Max 10s 10R အဲ့ဒါတွေမှာပဲရ iPhone 10နဲ့အောက်ကကောင်တွေမှာမရဘူးဆို Apple က multi camera capability ကို iOS 13မှာစထည့်ပေးလိုက်တယ်ဆိုပေမဲ့ hardware limitation ကြောင့် 10s နဲ့အထက်ကိုပဲ multi record ပေးလို့တာပြောမယ်ဆို hardware မနိုင်တာလို့ပြောရမှာပေါ့နော်ဒီ11 Pro Max မှာတော့မှပဲ 4K multi cam သုံးလို့မရသေးဘူးဆိုတော့ကျွန်တော်ထင်တော့ဒါ hardware limitation ပဲဖြစ်လိမ့်မယ် Apple being Apple ပေါ့နော်ပြောမယ်ဆိုလို့ရှိရင်မနိုင်ဝင်မထမ်းစေချင်တာပေါ့ရိုက်နေရင်းနဲ့ overheat တွေဖြစ်သွားပြီးတော့ app ကြီးကထွက်သွားပြီးတော့ဖုန်းကြီးက reset ကျသွားတယ်ဆိုတဲ့ဟာမျိုး Apple ကမလိုချင်ပုံရတယ်အဲဒါကြောင့်မလို့လောလောဆယ်မှာတော့အဲ့ဒီ limitation လေးတော့ရှိသေးတယ်ဆိုတော့ multicam ကို video record ဖြစ်တဲ့အတွက် 4K 60 single camera record ထက်တော့ battery ကုန်တာပိုမြန်မယ်လို့ပြောလို့ရတယ်ဆိုတော့သုံးမယ်ဆိုလို့ရှိရင် power bank တော့တည်ခွာတာပို့ပြီးတော့အဆင်ပြေလိမ့်မယ်ဆိုတော့အဲ့လောက်ပါပဲနောက်ပိုင်းမှာသူ့ရဲ့ mother app ကြီး FiLMiC လိုမျိုး iOS မှာလည်းမဟုတ်ဘဲနဲ့ Android မှာလည်းရလာတော့မယ်လို့တော့မျှော်လင့်ရတယ်ပေါ့နော်ရမရတော့မသိကြသေးဘူးသူတို့ကလည်း coming soon ဘာညာမကြေညာထားသေးဘူးဆိုတော့ကျွန်တော်တို့လည်းတိတ်တော့ပြောရတာတော့လွယ်ဘူးပေါ့နော်ခက်တယ်ပေါ့ဆိုတော့ Android သမားတွေအတွက်ကတော့စိတ်မကောင်းပါဘူးဒါလောက်ပါပဲပြီးတော့နောက်တစ်ခုရှိသေးတယ်ဒီလိုမျိုးအခုကျွန်တော်ပြောပြသွားတဲ့ဟာကကျတော့ video ရိုက်ပြီးတော့မှကိုယ့်ဘာသာကို video ပြန်ထုတ်ပြီးတော့မှ Facebook ပေါ်ပြန်တင်ဘာညာအတွက်ပေါ့နော်အဲ့လိုမျိုးမဟုတ်ဘူး live အတွက်ဆိုလို့ရှိရင်လည်းကျွန်တော်တို့တွေ့ထားတဲ့ app လေးတစ်ခုရှိတယ်ဆိုတော့ကျွန်တော် Facebook တွေပါတယ်မှာ live link လုပ်မယ်ဆိုလို့ရှိရင်လေ main camera အနေပဲ live link လုပ်ရတာတော့သတိထားမိမယ်တဲ့အဲ့လိုမဟုတ်ဘဲနဲ့ ultra wide တွေ tele တွေဒီ front facing တွေအကုန်လုံးနဲ့ live link လုပ်ရတဲ့ app ကိုလည်းကျွန်တော်တို့နောက်တစ်ပတ်လောက်ကြာလို့ရှိရင်ထပ်ပြီးတော့ showcase လုပ်ပေးသွားပါအောင်မယ် okay ဆိုတော့ iPhone 10s 10s Max နဲ့အထက်သုံးတဲ့သူတွေအတွက်ဒီ FiLMiC ရဲ့ DoubleTake ဆိုတာလေးကိုစမ်းသုံးကြည့်ပါလို့ recommend ပေးနေပဲနောက်နေ့မှတွေ့တော့ပါ